ကဲကိုရီအနေနဲ့ကျွန်တော်ရဲ့ဒီ service ကိုမြင်နေဆိုလို့ရှိရင်ကျွန်တော်မလုပ်တော့မလဲဆိုတာကိုသိလောက်တယ်လို့ထင်ပါတယ်ပေါ့နော်။ဟုတ်ပါတယ်ကျွန်တော် Anigo TV ရဲ့ဒါကတော့ Dear Down အစီအစဉ်လေးပေါ့နော်။အဲ့တော့ကျွန်တော်ဒီတစ်ခါတစားစီဖြုတ်ပြီးတော့မှလေ့လာဖို့ရွေးချယ်ထားတာလေးကတော့ကျွန်တော်အခုလက်ထက်မှာရှိတဲ့ Infinite Note တွေ Helio G96 ဆိုတဲ့ဖုန်းလေးပေါ့နော်။အဲ့ကျွန်တော်ဒီဖုန်းလေးကိုဘာကြောင့်တစားစီဖြုတ်ဖို့စိတ်ဝင်စားလဲဆိုလို့ရှိရင်အဓိကတော့ဒီ၅သိန်းဝန်းကျင်မှာပေါ့နော်။သူအတွင်းမှာထည့်ပေးထားတဲ့သူရဲ့ component တွေကစိတ်ဝင်စားစရာကောင်းတယ်ဗျ။အမြင်သာဆုံးပြောရမယ်ဆိုရှင်ဥမာဗျာဒီရှိ display ကို AMOLED လောက်ထားတာတို့ပြီးလို့ရှိရင်အတွင်းမှာဆိုလို့ရှိရင်လေ USB ကထည့်ထားပေးတာတို့ 33W fast charger တို့အဲ့တော့သူတို့ကဘယ်လိုတွေထည့်ထားလဲဘယ်လိုတွေတိဆောက်ထားလဲဆိုတာကိုကျွန်တော်ကိုလူလေးဒါသိချင်မလို့ထင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီ video မှာတော့ဒီဖုန်းလေးကိုတစားစီအကုန်လုံးကိုဖြုတ်ပြီးတော့မှကိုလူရန်တူကြည့်ကြတာပေါ့ Okay အဲ့တော့ကျွန်တော်အရင်ဆုံးဒါ power လေးပိတ်လိုက်မယ် Okay အဲ့တော့ထောင်းတဲ့နိုင်ပြီးရင်တော့စင်ဆာတော့ထုတ်တာပေါ့နโอเคအခုတော့ကျွန်တော်တို့တစားစီအကုန်လုံးဟိုတာဖြုတ်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဘက်တစ်ခုချင်းစီကိုဒီချာလေးပြန်ပြီးတော့မှလေ့လာကြည့်ကြတာပေါ့အရင်ဆုံးသူ့ရဲ့ဘက်ကာဗာနေစပြီးတော့မှပြောကြတာပေါ့နော်အဲ့တော့သူ့ရဲ့ဘက်ကာဗာတော့လုံးဝကော်အပြော့သားကိုတုံးထားပေးတယ်ပေါ့နော်ကျွန်တော်ဒီမှာရှင်းနေမယ်ဆိုရှင်တော့ရှင်းအောင်ကျွန်တော်တို့ဒါကွေးလို့ရတယ်ဟိုတည်းမထီနေဆိုတော့ကိုလိုနေနေကဒီ infinite note တွဲကိုကျွန်တော်ပြုတ်ကြလို့ဘက်ကာဗာတွေပဲကွဲမှာတော့လုံးဝဒါပူစရာမလိုဘူးပေါ့နော်ဆိုတော့ဒီလောက်ပြော့နေတယ်ဆိုရင်ဒီမှာ sheet display ပဲဒါကွဲဖို့နေထားမှာရှိတယ်ရော့โอเคလို့ရှိရပေါ့နော်ပြော့နေမှာလုံးဝအဲ့ဒီတော့သူရဲ့ဒီ base frame ပေါ့နော် base frame ဆိုရင်ကျွန်တော်တို့က plus set သားပဲအဲ့တော့ true data လည်းအပြော့ပဲအဲ့တော့ဒီဈေးတန်းမှာတော့ထားပါဒီကျွန်တော်တို့ဒီ base frame နေပါတယ်ဒီလိုကော်သားတွေနေပဲလာတာပေါ့နော်ဒီမှာတခုကျွန်တော်တိတ်ပြီးတော့မှလေအဲသူရဲ့ hardware ဒီဆောင်မှာနေပြီးသဘောမကျတာလေးပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင်သူကဒီ camera module ကိုသူအပေါ်ကနေပြီးအခုလိုမျိုးဒီ plastic အပြားလေးတစ်ခုနဲ့သူအလိုမျိုးအုပ်ထားလိုက်တယ်ပေါ့နော်ဆိုတော့ပြီးတော့အဲ့ဒီအောက်မှာမှသူကဒီ screw လေးတွေနေပါထည့်ထားပြီးတယ်ဆိုတော့အဲ့ဒါကကျွန်တော်တကယ်တမ်းတော့အဲ့ screw မထည့်လေရနေပြီဗျာနော်ဒီထည့်ထားတော့ကျွန်တော်တို့ဒီ hardware တကယ်ဖြုတ်ဖို့ပြင်ဖို့ဒါဖြုတ်တဲ့အခါမှာဆိုလို့ရှိရင်ဒါကြီးခွာနေရသေးတယ်ပေါ့နော်တကယ်တော့မလိုဘူးလို့တော့ကျွန်တော်မြင်တယ်ဗျာဒီပြင်မာထားမဲ့အစားကိုဒီလို screw ထည့်မယ်ဆိုလို့ရှိရင်လည်းအတွင်း main board မှာပဲတစ်ခါလေးထည့်လိုက်ရင်လည်းဒါရတာပဲပေါ့နော်ဒါလေးတစ်ချက်တော့ကျွန်တော်မြင်နေ okay ရပြီဒါလေးဖြစ်နေမယ်ပြီးတော့သူရဲ့ဒါလေးကတော့ fingerprint sensor လေးပါပေါ့နော် side mounted fingerprint sensor လေးပါတီးလေးပါပဲ okay ဆက်ပြီးတော့မှကျွန်တော်ကြည့်အောင်အဲ့တော့အခုတော့သူရဲ့ main board ကိုကြည့်အောင်ဗျဒါသူရဲ့main board ပေါ့နော်အဓိကကျွန်တော်ဒီအလုပ်တွေလုပ်ပေးတာဒီ main board ကနေပဲလုပ်ပေးတယ်ပြီးတော့ PC လို့ဆိုလို့ရင်တော့ motherboard လို့လည်းခေါ်တာပေါ့နော်အခုကိုလူလိုဒီမှာမြင်တွေ့နေရတဲ့ဒီမှာပေါ့နော်ရေခဲမုံနေမောက်ထားသလိုပုံစံဖြစ်နေတာတကယ်တော့အဲ့ဒါကအထည်ကသူတို့ထည့်ထားပြီးတဲ့ terminal compound တွေလို့ခေါ်တယ်ပေါ့နော်ဆိုတော့ဒီ CPU တွေ SoC တွေကနေထွက်တဲ့အပူကိုဒီ compound နဲ့လည်းစင်ကူးပြီးတော့မှကျွန်တော်တို့ဒါအပြင်ကိုဒါထုတ်ပေးတဲ့တဘောမျိုးပေါ့နော် terminal compound လို့ခေါ်ပါတယ်အဲ့တော့ဒီဘက်ဘေးကဒါလေးကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ MediaTek Helio G96 SoC လေးပေါ့နော်သူ့အပေါ်မှာလည်းတကယ်တော့ဆိုလို့ရှိရင်ဒီလို compound လေးတွေပါတယ်ဗျကျွန်တော်ကဒီ SoC လေးကိုပြချင်တဲ့အတွက်ကြောင့်မလို့ဒီ compound လေးတွေကိုကျွန်တော်ဖယ်ထားလိုက်တာပေါ့နော်ဟုတ်ပြီဆိုတော့ဒီဘက်မှာဆိုရင်ဒါကတော့သူရဲ့things lock လေးပါ okay ဆက်ပြီးတော့မှကြည့်အောင် hey ဒီဘက်မှာခုလိုမြင်တွေ့နေရတော့ဒါသူရဲ့ proximity sensor ပေါ့နော်ဒီဘက်က notification led light လေးထားထားပေးတယ်အဲ့တော့ကျွန်တော်တို့ကြည့်ရသလောက်ကတော့ဘုတ်ကတော့တသက်ကြီးရပဲဆိုတော့ရင်းခုထားမျိုးလည်းမဟုတ်ဘူးဒီချာလေးကိုသူတို့လုပ်ပေးထားမျိုးကိုတွေ့ရတယ်ဒီဘက်ကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီဘက်မှာဆိုလို့ရှိရင်ဒီဘက်အောက်မှာကသူရဲ့ power ic တွေဘာတွေညာတွေပေါ့နော်စသဖြင့်ကဒီဘက်အောက်မှာရှိမယ်ဟုတ်တယ်ကျွန်တော်အဲ့လောက်ကြည့်စီတော့ခွာစရာမလိုတော့အဲ့ဒီမှာတခုတွေ့တာကဘာရှိလဲဆိုလို့ရှိရင်သူလည်းတခြားဖုန်းတွေနီးတူပဲ socket လေးတွေမှာပေါ့နော် socket လေးမှာကျွန်တော် water resistant seal လေးတွေထည့်ထားပေးတာမျိုးတော့မရှိဘူးပေါ့နော်ဒါကတော့သူရဲ့အပေါ်ပဲချမ်းပါပါ okay နော်အဲ့တော့ကျွန်တော်ဆက်ပြီးတော့မှကြည့်အောင်ဒါလေးကကျွန်တော်သူရဲ့50 megapixel main lens လေးပေါ့နော်ကင်မရာလေးရှုပ်လိုက်ပါ okay ဒါလေးကတော့ကျွန်တော်တို့သူရဲ့
2 megapixel depth sensor လေးပေါ့နော်အဓိကသူကတော့ဒီ portrait ဒီရှေ့ကျနာဝါးတွေရိုက်တဲ့အခါမှာဒီကောင်လေးက main camera ကိုပံ့ပိုးပေးတဲ့အနေနဲ့သူအလုပ်လုပ်ပေးတယ်ပေါ့နော်ဟုတ်ပြီနောက်ထပ်အဲ့ဒါသူရဲ့ရှေ့မှာပါတဲ့ selfie camera လေးပါ okay ခုနကလေကျွန်တော်တို့က main ပုံမှာလာ water resistant စီးစေးပါတယ်ကျွန်တော်တို့မပါတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ scene slot မှာကျွန်တော်ဒီမှာထည့်ပေးထားတယ်ဗျပြောရင်တော့ဒီအနီရောင်လေးပေါ့နော်ဒါလေးကရည်နဲ့ပတ်သက်ပြီးတော့မနေ့နေ့လေးကျွန်တော်ဒါ scene slot ကနေဝင်မဲ့အနေထားကိုလာတားဆီးပေးတဲ့တဘောပဲပေါ့နော်ဒါပေမဲ့အပြည့်အဝ 100% တားဆီးပေးတာမျိုးတော့မဟုတ်ဘူးပေါ့နော်ဘာလို့မပါတာထက်ဆိုင်ရင်ပါတာလေးကတော့ပို့ပြီးတော့မှကောင်းနေဆိုတဲ့တဘောမှရှိပါတယ် okay ဆက်ပြီးတော့မှကျွန်တော်တို့သူ့ရဲ့အောက်ချမ်းကိုလည်းကြည့်အောင်ဒါကတော့သူ့ရဲ့ secondary bolt လို့လည်းခေါ်တယ်လို့သူ့ရဲ့အောက်ချမ်းပေါ့နော်အောက်ချမ်းမှာဆိုလို့ရှိရင်အဲဒါလေးကတော့ကျွန်တော်တို့ washer လေးဒီမှာတို့တေချာလေးထည့်ထားပေးတယ် okay washer လေးနဲ့တော့ပတ်ထားပေးတယ်ပေါ့နော်ဒီဘက်ကကျတော့ကျွန်တော်ဒါ 3.5 mm headphone jack လေးဒီဘက်မှာတော့ဒါက type c ပေါက်ပါမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒါကဒီမှာ mic ပါမယ်ဒါလေးကတော့သူရဲ့အောက်မှာပါတဲ့ mic လေးပေါ့နော်ဟုတ်ပြီ okay ဆက်ပြီးတော့ကျွန်တော်လေ့လာကြည့်အောင်သူရဲ့ battery 5000 mAh battery ပေါ့နော် infinite glow ကိုနေမယ်လာတယ်ဆိုတော့ဒီမှာရေးထားတာလေးကတော့ use specificinfinite charger only ဆိုတော့သူကတော့ infinite charger ပဲသုံးဖို့ကြံဉာဏ်ပေးထားတယ်ပေါ့နော်တခြား charger တွေဘာတွေမသုံးပါနဲ့ဒါပေမဲ့ကိစ္စတော့မရှိပါဘူးသူရဲ့အဓိက ampere 2တွေဆိုလို့ရှိရင်တော့ဒါသုံးလို့ရပါတယ်ကိုကအကွေဖုန်းရဲ့ခံနိုင်တဲ့ဒီ fast charging tech ကိုပို့ပြီးတော့မှမသုံးရင်ပြီးတာပဲပေါ့နော်ဆိုတော့ဒါ 32 fast charging ကို supporting ပေးတယ်ဆိုလို့ရှိရင် 33 fast charging နဲ့သုံးတာကပို့ပြီးတော့မှအဆင်ပြေတယ် okay ဟုတ်ပြီဆက်ပြီးတော့မှတော့ဒါသူရဲ့အလေးframe ပေါ့နော်အလေး frame ဆိုတော့ဒီဘက်မှာက main box ကိုတော့ဒီဘက်မှာသူကဒီလိုကတ်တာပေါ့နော်ဒီလိုလာပါပေါ့နော်ဒီလိုလာဒီလိုလာဆိုတဲ့အနေအထားမှာကျွန်တော်ခဏကပြခဲ့တဲ့ terminal compound တွေပေါ့နော်ဒီ terminal compound တွေကနေပြီးတစ်ဆင့်အပူကဒီဘက် frame ကိုကူးလာတယ်ပေါ့နော်ကျွန်တော်ဒီ SOC ကနေပြီးတော့ gain တွေပါနေဆော့တယ်ပူတယ်ဘာညာဆိုလို့ရှိရင်ဒီဘက် frame ကိုအပူတွေကကူးလာတယ်အဲ့ဒီကူးလာတဲ့အပူတွေကနေကျွန်တော်ကဘယ်ကိုသွားလဲဆိုလို့ရှိရင်သူရဲ့ဒီဘက်ချမ်းမှာရှိတဲ့ဒီ heat dispersing area လို့ခေါ်တာပေါ့နော်ဒီဘက်ကဒါသူအပူဖြန့်စီတဲ့ area ပေါ့နော်ဒီမှာဆိုလို့ရှိရင်သူရဲ့အားလေးလေးပါမယ်အဲ့ဒါအောက်မှာတစ်ဆင့်ရှေ့ဘက်ချမ်းမှာရှိတဲ့ display နဲ့သူကဒီလိုမျိုးကတ်ထားလိုက်တဲ့အချိန်မှာကျတော့သူကအပူတွေဒီဘေးကိုထွက်လဲဆိုရှင်များသောအားဖြင့်အပူဒီ display ဘက်ချမ်းမှာဆိုရင်ကျွန်တော်အပေါ်ဘက်ဒီ area လောက်ကနည်းနည်းလေးပို့ပြီးတော့မှပူလေးရှိတယ်ဒါလည်းဘာကြောင့်လဲဆိုလို့ရှိရင်ဗျာကျွန်တော်တို့အောက်ဘက်ချမ်းမှာကဒီ SOC ရှိတဲ့နေရာကလည်းသူကဒီနေရာလောက်မှာရှိနေတာဆိုတော့ကျွန်တော်ရဲ့အပူကဒီနန်းမှာဖုန်းနေရအပူလေးတွေကအများသောဖြင့်ရှိတတ်တယ်ပေါ့နော်โอเคအားလေးတွေရှိတယ်ဆိုတော့ဒါတော့သူရဲ့အလေဖရိန်နဲ့ဒီဆောက်ပုံလေးပေါ့နော်โอเคအဲ့တော့ဆက်ပြီးတော့မှကျွန်တော်ကြည့်မယ်ဆိုလို့ရှိရင်တော့ဒါသူရဲ့ AMOLED display ပေါ့နော်ဆိုတော့โอเคပပလေးပဲတော့ထွေထူးတော့ဒီမှာတော့ဘာမှတော့ထပ်ပြီးတော့မှဖြုတ်เสียတော့မရှိတော့ဘူးဒါသူရဲ့ display K ပဲပေါ့နော်ဟုတ်ပြီဗျာအဲ့တော့ဆက်ပြီးတော့မှကျွန်တော်ချိန်ရမယ်ဆိုလို့ရှိရင်တော့ဒါကကျွန်တော်တို့ data cable လို့လည်းခေါ်သလိုကျွန်တော်တို့ဒါ second bone နဲ့ main bone နဲ့ကိုကျွန်တော် connect လုပ်ပေးတဲ့ cable လို့လည်းခေါ်တယ်ပေါ့နော်ဆိုတော့ဒါလေးရှိမယ် USB ဒီမှာပေါ့နော်ဒီမှာ SAP ဆိုတာကကျွန်တော်တို့ဒီဘက်အောက်ချမ်းကိုတူချိတ်တဲ့ဟာမျိုးလေးဒါပေါ့အပေါ်က main အောက်က SAP ပေါ့နော် okay ဆက်ပြီးတော့မှကျွန်တော်တို့ချိန်မယ်ဆိုလို့ရှိရင်တော့ဒါသူရဲ့အောက်မှာပါတဲ့ main speaker ပေါ့နော်ဒီမှာတော့ speaker နှလုံးပါတယ်ဒါက main speaker ဒါအောက်ချမ်းမှာပါတာပေါ့နော်အောက်ချမ်းမှာပါတဲ့main speaker လေးပါအဲ့တော့သူရဲ့အပေါ်ဘက်ချမ်းမှာဆိုလို့ရှင်ခုနကဒီမှာ frame မှာနောက်ထပ် speaker သလုံးပါတယ်ဒါတော့ speaker အသေးလေးပေါ့နော် secondary speaker လို့လည်းဒါခေါ်တယ်ဆိုတော့အတန်အနေနဲ့တော့ကျွန်တော်ဒီမှာဆိုလို့ရှင်ဒီဘက်အောက်ချမ်းမှာသူက speaker ကဒီလိုသလုံးပါမယ်ဒီနန်းမှာ speaker သလုံးပါမယ်ဟဲ့ speaker audio လဲဆိုရင် speaker ဒီလိုနှလုံးနဲ့လာတယ် okay ဆိုတော့ဒါကတော့သူ့မှာပါတယ် battery အကုန်ပါပဲ okay အခုတော့ဆိုလို့ရှင်တော့ခုလိုအနေနဲ့လေဒီ infinite note 2 helio g96 ရဲ့အတွင်းပိုင်းကဘယ်လိုတွေတည်ဆောက်ထားလဲဆိုတာအားလုံးလည်းဒါကြည့်ပြီးလောက်ရောပေါ့နော်โอเคပါဆိုတော့အားလုံးလည်းကျွန်တော်ပြောပြီးသွားပြီဆိုတော့အခုတော့ကျွန်တော်တို့ကပြန်တက်ဖို့အတွက်ကိုအချိန်ရလာပြီအဲ့တော့ကျွန်တော်ပြန်ပြီးတော့မှတက်လိုက်ပါဦးမယ်နော်
โอเคအခုဆိုလို့ရှိရင်ကျွန်တော်တို့အားလုံးကိုလည်းပြန်တက်ပြီးသွားပြီပေါ့နော်အခုလက်ရှိစမ်းတော့ကတော့အားလုံးအဆင်ပြေနေပါသေးတယ်ပေါ့နော်ဟုတ်ပါပြီကျွန်တော်ရဲ့ဒီ Infinite Note တွေ Helio G96 တရားတော်ဗီဒီယိုတော့လောက်ပါပဲကျွန်တော်တို့နောက်ဗီဒီယိုမှာပြန်ကြတော့ See you again.